ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်ဒီအားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Premier League ကရာသီအစပေါ့လေရာသီအစမှာ Pep Guardiola နဲ့ Manchester City ကိုဘယ်သူတားဆီးနိုင်လဲကျွန်တော် Arsenal ကိုကြည့်ရင်တော့ Strong ဖြစ်လာတယ်ဗျာဒါပေမဲ့ Manchester City နဲ့ Arsenal ကြားမှာကျွန်တော်နှိုင်းရှင်တရားတဲ့အချက်လေးတွေရှိတယ်အဲ့ဘာလဲဆိုတော့ City ကထားပါတော့သူတို့အင်ကွယ်မှာတယောက်ရုံးနဲ့ကန်နေရပြီကစားမတယောက်ရုံးနဲ့ကန်နေရတဲ့အချိန်မှာသူတို့အသေးကြနေစီတိုင်အောင်သူတို့ဟာပွဲကိုစိုးမိုးထားပြီးတော့ပွဲကိုအနိုင်ရဖို့အတွက်တိုင်းတိုင်းတိုက်တဲ့ mentality သူတို့မှာအပြည့်အဝရှိတယ်။ City ကကိုယ်ကွယ်မှာတယောက်ထုတ်ခံရပဲဖြစ်ဖြစ်အဝေးကွယ်မှာတယောက်ထုတ်ခံရပဲဖြစ်ဖြစ်သူတို့အသင်းဟာအဲ့ပွဲကိုအနိုင်ရနိုင်တဲ့ chance က90%ရခိုင်နှုန်းအထက်မှာရှိနေသေးတယ်။ပုံမှန်အားဖြင့်ဆိုရင်တော့90%လောက်ရှိတာပေါ့လေသူတို့လူဆုံးဆို90%မဟုတ် 60% လောက်ရှိတယ်။ဒါပေမဲ့အခုမနေ့ရက်ဆိုရင် Arsenal အသင်းကိုကြည့် Arsenal ကအိမ်ခွင်မှာ Brighton ကို 1-0 နဲ့နိုင်နေတယ်တယောက်ထုတ်ခံလိုက်ရတယ်ဂိုးပြန်ပေးလိုက်ရတယ်ဒါတော့ချက်ချင်းပြန်ပေးလိုက် 1-1 ကစားကွက်ပြန်ပြောင်းလိုက်တဲ့အချိန်မှာအနိုင်ရနိုင်တဲ့ opportunity မျိုး Arsenal တကယ်ရတယ်နောက်ဆုံးမှာတည်ကြတယ်ဒါပေမဲ့ဒီနေရာမှာ mentality ကိုနည်းနည်းလေးကျွန်တော်ပြောချင်တဲ့ချက်က Mikel Arteta အသင်းက minute 85နောက်ပိုင်းမှာအနိုင်ကိုရဖို့ထက်သေးတမတ်ကိုပဲဥတီသွားတယ်ဒါပေမဲ့တော့အချိန်ဆွဲလို့ World Cup ပြခံရတယ်ဆိုတော့အားလည်းဆိုစိတ်ဒီ mentality နဲ့စိတ်ပိုင်းဆိုင်ရာမှာ Manchester City ဟာ different level မှာရှိနေသေးတယ် Manchester City ဟာအထက်ထားလို့အသင်မဟုတ်သေးဘူး။ဘာကြောင့်လဲဆိုတော့ခုနလို situation မျိုးကို City မကြခဏဖြစ်ပူတယ်သူတို့တယောက်ထုတ်ခံရပြီးတော့အဲ့လိုမျိုးဖြစ်ပူတယ်။ဒါပေမဲ့အဲ့ပွဲကိုနိုင်တယ်ကျွန်တော်မမရပဲ Nottingham Forest နဲ့ကန်တဲ့ပွဲမှာ Rodri ထုတ်ခံရတယ်သူတို့တော်တော်များများအဲ့လိုဖြစ်တယ်။ခါရက်လေသူတို့ slip ဖြစ်ပါတယ်အမြင်တဲ့တော့မဟုတ်ဒါပေမဲ့ပြောချင်တာကသူတို့မှာတယောက်ထုတ်ရင်တောင်မှသူတို့အနိုင်ရအောင်မရရအောင်ရအောင်ကန်တယ်နိုင်ခြင်းမနိုင်ွားပဲဗျာတေးချရင်ချတော့မယ်ရှုံးရင်လည်းရှုံးအောင်မယ်ကျွန်တော်ပြောချင်တာကအရှုံးနိုင်ရလက်ကိုပြောတာမဟုတ်သူတို့စိတ်ပိုင်းဆိုင်ရာသူတို့ရဲ့ယုံကြည်မှုနဲ့စိတ်ပိုင်းဆိုင်ရာခံစားမှုနဲ့သူတို့အသင်းရဲ့စိတ်ပိုင်းဆိုင် mental ကိုပြောတာအဲ့ဒါပါလဲဆိုတော့တယောက်ထုတ်ခံရင်တော့မှအနိုင်ရအောင်ဆိုတိုက်နေတဲ့အခြေအနေမျိုးဒါပေမဲ့အာဆင်မှာအဲ့ဒါမရှိဘူးဆိုအဲ့ဒါကဒီနှစ်သိန်းကြာမှာအခုသူတို့နှစ်သိန်းကြာမှာ different ကနည်းနည်းလေးနည်းလာပြီဗျာသူတို့နှစ်သိန်း gap ကနည်းနည်း close ဖြစ်လာပြီ Liverpool ဆိုလည်းတော်တော်လေးတော့ကောင်းလာပြီဒါပေမဲ့ခု Manchester City ကဒီအသေးနေတဲ့ခေါင်းတလုံးသားတဲ့အချက်အခုကျွန်တော်တို့ပြောရပါ West Ham ရဲ့ပွဲကိုကြည့်လိုက် West Ham ကတောင်းလျှောက်တိုက်လာတဲ့ချိန် City ကတပွဲလုံးကို dominate လုပ်ထားတယ် dominate လုပ်ထားတယ်အဲ့မှာ West Ham growing ဖြစ်လာပြီးတော့ချီပါကူရဖို့အတွက်တိုင်နေပါထိပြီးတော့ပွဲကိုစပြီးတော့ဘောလုံးနေချပြီး City pressure ဖြစ်မလဲကြောင်းချက်ချင်းမဲ့တောင်းမနေအကုန်လုံးကောက်ထုတ်လိုက်တယ် Guardiola ကဘာလုပ်လိုက်လဲပွဲကိုထိမ့်မဲ့ဂွန်ဒွန်ဂန်တို့ဘက်ကဘယ်နာဒူဆီဘာကိုအစွန်ပို့တယ်ဘောလုံးနေထိမ့်ချပြီးဝက်ဆန်တပ်ဖို့ချဖြစ်လိုက်တာအဲ့ဒါကတကယ်ထိတ်တန့်စိတ်ရှိတဲ့ဝေါ်ကလပ်ရှိတဲ့ဂွာဒီယိုလာလိုနီးပြပြုံးမှပဲရှိတာပြိုင်ဘက်ရဲ့မိုမန်တမ်ကိုတခါတည်းတပ်ပြစ်လိုက်ပြီးတော့ခွားကို cry ဖြစ်အောင်လုပ်တယ်ဆိုတော့ Manchester City မှာ weapon တွေအများကြီးပဲကျွန်တော်ပြောချင်တာက okay သူတို့ Erling Haaland injury ဖြစ်သွားရင်တော့ maybe နည်းနည်းလေးတော့ခတိကံအောင်ဖြစ်နိုင်ဒါလေ Guardiola ကိုကျွန်တော်ဘာမှပြောလို့မရ Guardiola ဟာသူ့မှာအဖြေရှိလိမ့်မယ်အခုတော့ကြည့်ပါရာသီစ3လေးပွဲလောက် routine မပါနိုင်ဘဲနဲ့သူတိမှန်တိတော့အဲ့ routine ညာကို Kovacic ကိုကောင်းကောင်း train နေကျွန်တော်တို့ CCTV footage မှာမြင်တယ် Man City နေပြ Guardiola က Kovacic ကို defensive role မှာကောင်းကောင်း train နေအခု routine မရှိမှန်းတော့သတိတော့မထားဘူး City ကအေးအေးဆေးဆေးပဲ routine ရှိတဲ့ပုံစံတိုင်းပဲကစားသွားတာအခုကျွန်တော်တို့ Jack Grealish ကအခမ်းကနာပြီးတော့ဖြစ်သွားပြီလို့ကျွန်တော်ထင်တာပဲအခု Grealish ကအခုကစားကွင်းရတယ်ကောင်းတာပဲဒီကြားထဲမှာအခု Kyle Walker ရှိသည့်တိုင်အောင် Rico Lewis ကိုသူသုံးတယ်ကောင်းတာပဲဆိုတော့ Manchester City အသင်းကဘာလဲဆိုတော့သူတို့အဲ့ system ကြီးတစ်ခုလုံးကအရန်ကောင်းတယ်ဒီ system ကြီးကိုအရန်ကောင်းပုံအောင်သူတိဆောက်ထားတဲ့အတွက်ကြောင့်လွတ်နေတဲ့အစိပ်ပိုင်းလေးတွေအစိပ်ပိုင်းလေးတွေမှာကစားမလေးတွေကိုတယောက်ချင်းပြီးဖြည့်ဖြည့်သွားတာဒါပဲဒီတယောက်ရှိတယ်တယောက်ထုတ်ထားပါတော့အဓိက main ထောက်တိုင်3-4ယောက်လောက်မပါတော့ရင်တော့လည်းတမျိုးပဲဒါပေမဲ့ Guardiola တို့တွင်းထားတဲ့ sister ဟာအရန်ကောင်းလို့နေ base အရန်ကောင်းတဲ့အခါမှာဘသူဝင်ကန်ကအလုပ်ဖြစ်နေကျွန်တော် maybe Rico Lube တခြားသင်ရောက်ရင်သူဒီလောက်စီစံပြချင်မှပြမယ်ဒါပေမဲ့သူဒီတိုင်းပဲ Phil Foden စတော့ကလည်း Man City သင်ကဒီကောင်လေးငပေါ်လို့လို့ပါလို့ ਨੇ နောက်ဆုံးကြတော့အခု Premier League ရဲ့ပြီးခဲ့နေတဲ့အကောင်းဆုံးပေါ်သမားတော့ဖြစ်သွားတယ်ဒါကပါလဲဆိုတော့ Guardiola ရဲ့အရေးသွေးပဲဆိုတော့ဒီလိုအသေးမျိုးကိုဘသူကတားဆီးနိုင်ဒါကြောင့်လဲ Champion League မှာသူရေပန်းစားတယ်ဒါ Premier League မှာအခုဆိုရင် Premier League မှာ Sir Alex Ferguson ကမလုံနိုင်တဲ့၄နှစ်ဆက်တိုက်မပေး Champion ကို Guardiola ယူပြကိုပြိုင်ပတ်အသေးနေကိုမင်းပါလေအာ Man United ကမင်းတို့ travel ယူဘူးလားသူတို့ယူပြတယ်ငါတို့ travel ယူလိုက်တယ်မင်းတို့ back to back double ယူဘူးလားယူပြတယ်မင်းတို့ဖလား၃လုံးယူဘူးလားယူပြတယ်အဲမင်းတို့ဒီလိုလိုပွဲရမလဲ Liverpool ကတလောက်တော့ရတယ် Man City က century ရမှတ်တရရအောင်လုပ်ပြတယ်သူတို့အကုန်လုံးပြနိုင်တယ်ဒိုမက်စစ်ထရပယ်ယူထားတဲ့အကုန်လုံးပြနေဆိုတော့ကျွန်တော်ထင်တော့ Manchester City ကိုဒီအသည်မှာဘယ်လိုပြောမလဲဆိုတော့အခုကတော့အားလီမိုမန်နဲ့ဖြစ်နေတာအခုလက်ရှိအားလီမိုမန်နဲ့ဖြစ်ပြီးတော့အသင်းကတော်တော်ကိုကောင်းနေတာ
သူတို့သင်းကတပွဲတပွဲကြရှုံးမှုတော့ခတ်တယ်။ရာသီစတွေက City Runaway ဖြစ်သွားရင်နောက်ပိုင်းသင်းတွေတော့ Live ကိုခတ်သွားမယ်။ဒါပေမဲ့အခုလက်ရှိနေထားရတော့ Guardiola နဲ့ Man City ကိုတားဖို့ခတ်တယ်။တခုပဲ Guardiola နဲ့ Man City ကိုတားဖို့ထက်အနည်းငယ်ကတိကတော်ဖြစ်အောင်လုပ်မယ်။အရင်လိုလမ်းကြောင်းပေါ်မှာအကြာကြီးရက်မတီးအောင်ဖြစ်နိုင်မယ်တခုတည်းသောချက်ကကွာဒီယိုလာမရှိပါမရမတီးတဲ့အတော့မလွယ်ဘူးအမှန်တိုင်းပြောတာ၄နှစ်ဆက်ကနေ၅နှစ်ဆက်ဖြစ်သွားနိုင်တယ်ဒါကြောင့်လဲဖက်ကွာဒီယိုလာက तू ၄နှစ်ဆက်တိုင်းမပေးချန်ပီယံရတဲ့ခါမှာခစ်မန်နေမက်ဆေ့ချ်ကစပိုးမှုကအစား security ဝန်ထမ်းအကုန်အားလုံးကို तू ace day ကနေငွေတယောက်ကိုပေါင်1000စီ bonus နဲ့ပေးတယ်ဒါကြောင့်လဲဆိုဒီလို successful team ဖြစ်ဖို့ကလည်းအကုန်လုံးက happy ဖြစ်နေဖို့အကုန်လုံးကသူကနာတိုင်းမှာအကုန်လုံးကောင်းဖို့ဆရာအကြောင်းမို့ကြုံကြည့်လေတိတ်မကစားရတဲ့ကစားမလေးလည်းမက်ဆီဒီမှာကစားရမှာပဲကွာဒီယိုလာသုံးမှာပဲ तू သဘောကျလို့ तू ခေါ်ထားတာဗျာတစ်ချိန်ချိန်မှာတော့ तू အတွက်အခွင့်အရေးရလာမှာပဲအဲ့ဒီအချိန်ကိုကိုစောက်ဖို့ပဲလိုတယ်အခုဆိုရင်ဒီတိုင်းဆိုရင် Manchester City ကိုဘယ်သူတားဆီးမလဲဟာလန်အခု Fantasy ထည့်မနေနဲ့ဟာလန်မထည့်ပေးလိုက်ဟာလန်အခုဆိုရင်လည်းဟာလန်ဒီတိုင်းဆိုရင်ဒီအာဒီမှာ hat trick က तू နှစ်ချိန်အောင်ရပြီနောက်ထပ် hat trick နောက်ထပ်3 4 5ချိန်တော့ရအောင်လို့တိုးတဲ့ဒီရဒီမှာ hat trick 5ချိန်6ချိန်များဖြစ်သွားမှာ။သူကခုဟာလန်ရဲ့ rank က Leo Messi တို့ Cristiano Ronaldo တို့တို့ La Liga မှာ twin နဲ့ goal rate show နောက်ကိုတွားနေပြီ။ပထမတစ်နေ့ကတော့50ကျော်ထားတော့ဒုတိယနေ့40ကျော်ဒါသူ့ရဲ့ turn လို့ဖြစ်သွားပြီ။50တန်းကသူ့ turn ပဲ40အောက်ကသူ့ရဲ့ level မဟုတ်တော့ဒါသူ under performer ဖြစ်လို့ပဲ။ So Manchester City နဲ့ Guardiola ကိုဘယ်သူတားဆီးမလဲ။ကျွန်တော်ပြည်တွင်းဖလားပြိုင်ပွဲမှာဘလို့မြင်လဲကွာဒီယိုလာကျွန်တော်တော်တော်လေး strong ဖြစ်တယ်လို့ထင်တယ်ဒါကျွန်တော်အမြင်ပေါ့လေဘလို့ချစ်ပေးတဲ့တွေဘလို့မြင်ကြလဲကိုမမဝင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်